ရေဒီယိုအန်ယူဂျီပရိသတ်များမင်္ဂလာပါခင်ဗျာခုချိန်အစပြီး2023ခုနှစ်ဒီဇင်ဘာလ23ရက်နေ့ညပိုင်းပြည်တွင်းသတင်းများကိုကျွန်တော်ရန်နိုင်ကတင်ဆက်ပေးပါတော့မယ်ပထမဆုံးသတင်းအနေနဲ့ American State Department ရဲ့ website မှာတင်ထားတဲ့အကြမ်းဖက်မှုစင်ကန်စာတွေကမြန်မာနိုင်ငံအပိုင်းကိုဖယ်ရှားလိုက်တယ်လို့ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ် American State Department ရဲ့ website မှာတင်ထားတဲ့အကြမ်းဖက်မှုစင်ကန်စာတွေကမြန်မာနိုင်ငံအပိုင်းကိုဖယ်ရှားလိုက်တယ်ဆိုတဲ့အကြောင်းကို NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်က social media မှာအခုလိုပဲဖော်ပြထားပါတယ် American နိုင်ငံခြားရေးဝန်ကြီးဌာနရဲ့ Bureau of Counterterrorism အတွက် Development Services Group ကပြုစုပေးတဲ့ Annex of Statistical Information 2022ကနေမြန်မာနိုင်ငံနဲ့ပတ်သက်တဲ့ narrative section ကိုပြန်ဖြုတ်လိုက်တယ်ဆိုတဲ့အကြောင်းလို့ link နဲ့တကွဖော်ပြထားပါတယ်။ဒါ့အပြင် NUG လူခွင့်ရေးရာဝန်ကြီးဦးအောင်မျိုးမင်းကလည်းဒီဇင်ဘာလ23ရက်မှာ social media ကတဆင့်အခုလိုပဲအသိပေးပြောကြားထားပါတယ်။ American State Department ရဲ့ website မှာတင်ထားတဲ့အကြမ်းဖက်မှုအစင်ခံစာတဲကမြန်မာနိုင်ငံပိုင်းကိုဖယ်ရှားလိုက်ပါပြီ။ဒီအစင်ခံစာတဲမှာ PDF နဲ့တိုင်းရင်းသား LDF တချို့ကိုအကြမ်းဖက်အများဆုံးကျူးလွန်တယ်လို့ဆွတ်ဆွဲဖော်ပြထားပြီးအကြမ်းဖက်ဆီအိုဆူရဲ့အကြမ်းဖက်မှုကိုမဖော်ပြခဲ့တဲ့အတွက်ဝေဖန်ခံခဲ့ရတာဖြစ်ပါတယ်လို့ဆိုပါတယ်ခင်ဗျာအခုဆက်လက်ပြီးဆီအိုဆူအတွက်မြန်မာနိုင်ငံမှာရောနိုင်ငံတကာမှာပါနေရာမရှိတော့ဘူးလို့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးကျော်စောပြောကြားလိုက်တဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်ဆီအိုဆူအတွက်မြန်မာနိုင်ငံမှာရောနိုင်ငံတကာမှာပါနေရာမရှိတော့ဘူးလို့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးကျော်စောကဒီဇင်ဘာလအတွင်းတွေးဆမေးမြန်းတစ်ခုမှာပြောကြားခဲ့ပါတယ်စီအိုစုကနိုင်ငံတကာမှာဖဲချင်းခံရတာကြာပြီပေါ့ဒါဆက်လက်ပြီးဖဲချင်းခံရတာသူတို့သုံးနှစ်စလိုက်ကြိုးစားတယ်သူတို့ကိုစားပြုခွင့်ရဖို့အတွက်သူတို့မအောင်မြင်ဘူးကျွန်တော်တို့ရဲ့သံမက်ကြီးပဲကိုစားပြုခွင့်ရတယ်စီအိုစုတွက်ကတော့ရှက်စရာကောင်းတဲ့ရှုံးတစ်ခုဖြစ်လာတာပေါ့စီအိုစုတွက်ကတော့မြန်မာနိုင်ငံမှာလည်းနေရမရှိတော့ဘူးနိုင်ငံတကာမှာလည်းနေရမရှိတော့ဘူးအကြမ်းဖက်စစ်ကောင်စီဟာမြန်မာနိုင်ငံကိုကိုစားပြုခွင့်မရဘူးလို့ဆိုပါတယ်ကုလသမဂ္ဂမှာမြန်မာနိုင်ငံကိုစားပြုခွင့်အတွက် Credential Committee ကလက်ရှိတံမကြီးဦးကျော်မုထုံးကိုဆက်လက်ထားရှိဖို့ဆုံးဖြတ်ခဲ့တာဖြစ်ပါလေခင်ဗျာအခုတခါမန္တလေးမြို့မှာစစ်ကောင်စီတပ်ကအကြိမ်ကြီးများစွာလေကြောင်းဖြင့်ဘုံကျဲတိုက်ခတ်မှုကြောင့်နေ15လုံးခန့်ထိခိုက်ပျက်စီးပြီးကိုယ်ခိုင်မှာတဦးသေဆုံးပြီးနှစ်ဦးထဏ်ရာရှိခဲ့တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်ဒီဇင်ဘာလ19ရက်နေ့မှဒီဇင်ဘာလ22ရက်နေ့ထိစစ်ကောင်စီတပ်က Jet Fighter နဲ့73ကြိမ် White Trolley နဲ့48ကြိမ်စစ်ကောင်စီရဲ့130တက်စကန်မှလက်နက်ကြီးဖြင့်အကြိမ်ကြီး30ကျော်ပစ်ခတ်ပုံကျဲတိုက်ခတ်မှုကြောင့်မန်တိုမျိုးရှိဒုက္ခတက်စကန်လွဲကန်ကြီးရွာမန်တိုမျိုးတွင်းနဲ့နီးတဝိုက်မှာကြောက်ရွံ့ပောက်ကွဲခဲ့တယ်လို့ဒီဇင်ဘာလ23ရက်မှာ TNLA ကအတည်ပြုဆိုထားပါတယ်။အဲ့ဒီလိုပုံကျဲတိုက်ခတ်မှုကြောင့်လွဲကန်ကြီးရွာမန်တိုမျိုးနဲ့ဒုက္ခတက်စကန်ရှိမိတိုင်းများကြိုးကျပျက်စီးခဲ့ပြီးနေဟင်းတလုံးမီးလောင်ကဖုံးတော်ကြီးကြောင့်ပေါဝင်ဒေသခံနေ15လုံးခန့်ထိခိုက်ပျက်စီးသွားခဲ့ရပါတယ်။ဒါပြင်မန်တိုမျိုးရှိမျိုးကံမျိုးသမီးတူလည်းလက်နက်ကြီးစထိမှန်တန်ရရှိခဲ့ပါတယ်။အလားတူပဲကုတ်ခိုင်မြို့နယ်မှာလည်းဒီဇင်ဘာလ22ရက်နေ့နေ့လယ်3နာရီအချိန်ခန့်ကစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တိုက်ခတ်မှုကြောင့်လွယ်ပယ်စုခြေရွာတွင်ကြားရောက်ပောက်ကွဲကမိုင်းလောင်အသက်25နှစ်သေဆုံးခဲ့ပြီးလွေးအိုဆွေအသက်24နှစ်နဲ့ဟိုကျန့်ရွာခန့်ဦးအိုက်ခမ်အသက်55နှစ်တို့နှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ခင်ဗျာ။ဂုတ်ကရခိုင်ပြည်နယ်မှာအရသားပိုင်ပစ္စည်းများကိုစကားစတက်တွေမိရှုဖျက်ဆီးပြီးအရသားများကိုတောက်လျှောက်ဖမ်းဆီးတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်။2023ခုနှစ်ဒီဇင်ဘာလ22ရက်နေ့ညနေ 3:20 အချိန်ကမှရခိုင်ပြည်ရေသိပ်တောင်မြို့နယ်ရှိစစ်ကောင်စီရဲ့နခခ6လောက်ခန့်ကိုရံကောင်နေကြားဆောင်တက်စကန်မှစစ်ကောင်စီတပ်ဖွဲ့ဝင်10ဦးခန့်ဟာဒေသခံ2ဦးပိုင်ဆိုင်တဲ့မရိတ်သိမ်းရသေးတဲ့စပါးကင်းများကိုဝင်ရောက်ခါတမင်ရွယ်ချက်ရှိရှိဓာတ်စီလောင်းကမိရှုခဲ့တဲ့အတွက်စဘာနှစ်ဧကကျော်ဟာမီးလောင်ပျက်စီးခဲ့ရတယ်လို့သတင်းရရှိပါတယ်။ယမန်နေ့တရက်ထဲမှာပဲစစ်ကောင်စီရဲ့အပြစ်မဲ့ရဲသားများအားမတရားဖိနှိပ်ဖမ်းဆီးမှုများဟာရခိုင်ပြည်မြို့ကြီးအချို့မှာဆက်လက်ဖြစ်ပွားခဲ့ပါတယ်။ညနေ 9:00 အချိန်ကမှရခိုင်ပြည်စစ်တွေမြို့နယ်ရှိကိုရီးယားစစ်ကမ်းကိုဈေးလာဝယ်တဲ့အပြစ်မဲ့ရဲသားအမျိုးသမီး3ဦးနဲ့မျိုးသား10ဦးတို့အားပေါတော်မြို့နယ်ရဖီချက်တောင်အောင်မြစ်ထဲမှာရန်နာထားတဲ့စစ်ကောင်စီ Navy 443က၎င်းတို့စီးနှင်းလာတဲ့လေသံမှန်ဟော်နာများဝယ်ယူလာတဲ့ပစ္စည်းများနဲ့တဘာတဲ့သိန်းစီကအဆိုပါပြည်သူများအားစစ်တွေအမှတ်1ရဲစခန်းကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ဒါပြင်ညနေ 4:30 ချိန်ကမှစစ်ကောင်စီစစ်သားနဲ့ရဲတပ်ဖွဲ့ဝင်15ဦးကဟာတန်တွဲမြို့နယ်ကင်းမော်ခြေရွာတွင်ကိုဝင်ရောက်လာပြီး
at the Nazi Yu Dida Gadu Lena in a Piezone, in a ton Pansy Dwaga, Leshi Chema, Nabali Kamaya Nazanga Tayema, Pansy Tainting Tare Lu Diabale. Aladube, Yeni Chongai Chengangale, Tongo Chizai, Sikonsi, Kamaya Naya Liza Line, Kamaya Toa Liza Chow Tayem Yama, Tapawin Ea Nazi Gan Shide Sichonha, Tabio Jiwa Dringo Winyopi, Dida Gan Chow are. In a ton Adama Pansy Kwasan Dwaga Vidanao, Ton are Lupigega, Jan Ton are Luda Ranga Pie, Sella Pansy Kwasan Dwaga Javarikya. Akutaka Bomune, Diogai Puya Ma, Lena Gainsong, Noa John Tolare, Puso Timia are a Wibi Sniper Miane Pikaya, two Timangere Sura Dringule, Tinsap Bibame. These are Malana Sunday at Jenny by Ma, Bomune, Diogai Puya Ma. Lena Gain song, Noa John Tolare, Buso Timia are Mamma Tapu Miaga, Wipi Sniper Miane, Chomio Pikakayama, Buzori do Niama, Leja Tika Kerelu, Pokogu Mubia, Pioja Tapuega, Tipubare. So what I can go, Pokogu Mubia, Pioja Tapue, PUGF, Yang Bakapa, Pauji, Gagoi Pemiaga, Bubonget up your body. Is a Malana Sandian in Nile by Ma, Kabasan Nasan Lee Ma, Lena Kayane, Louis Amia are Bomune Zibia, Puyane, Diogai Puyamiate. Namakaga Dalade, am I assembling Yahanyene, Boson Pitting at Edwa, Yidumia see the Rishija Vayale, Topia, a Tipi Tabari, ya Kuruka Chambine, Pidu Jetapuega, Level 4 Ascenshi, Gigago, Mesa Piatare, Suretangule, Tinsapibame. Dizamalana Satoyama, Chambine, Pidu Jetapuega, Level 4 Ascenshi, Gigago, Mesa Piata Gibare. General Ditolan Kalama, type where to Lena Kerry, where a tika, where you pit in each other, comare. Dabame, Sitayene, Mimi at Tane, Mimi Luria at Tagu, Kawe Bugule, Mimi Jabu, Mitaya Kanchamare. Luther the Chowha, Longwa, Tamupialu, Mayare to her, Alo to her, Chimine Pidu Jetapuega, Josa Setwebi, Yashinene, Jedwe Shide, Giga Yarmugo, Mesa Pibia Zilu, Sutabare. Giga are, M3 the Napche, Tikase, Video Matan are. Idumia alo tishien, topien, popia gevare. Gigane patabi, chimine pidu jette puete, seto emilia nainelu, sutavare, ya. Akunazo, don't mind dying in the idea. ABSDF, tayente, chigan sibina, tena, tomians on nasaton, tena simwe, chimpare, sudetrengule, tinsap bibame. Don't mind dying, tena is sitita, ABSDF, tayente, chigan sibina, tena, tomians on nasaton, tena simwego. Isamalanasenema, Pilo Kejavale. Aditanago, ABSDF Yevo Miadamaga, Mami Miapichare, Mombi Tolayete, MSRF. J. Gawayete, YTF, Yevo Miale, Tayo Kejarelu, Trena Shibare. ABSDF, Chowna Tamaronine, Leshin Wil Tolayema, Lunga Musa de Tapo Miago, Bokombia, Tawamia, P and B, Mami Miane, Letwega, Sala, Taipo William Shinibarekna. A cooting Piagate Trenigo. Radio NUG Trento Minthi Hanga Pipu Tara Chiparik Nya.